Hello ချက်မြက်ကဒီတစ်ခါငပုတ်တင်ခင်းကျင်ဒီငပိချက်ကလေးနဲ့စပြသွားမှာဖြစ်ပါတယ်ငပုတ်တင်င6ပါနော်စီစဉ်မရှိဘဲနဲ့စားသွားတာဖြစ်တဲ့အတွက်မလို့ချက်တာကိုမရိုက်ပြလိုက်ရပါဘူးเนาะအားလုံးပဲစပြတာလေးဗီဒီယိုလေးကိုပဲအဆုံးထိကြည့်ရှုပေးပါအောင်လို့တောင်းဆိုပါရရှင် Hello ဒီမှာပါငပုတ်တင်င6ကလေးကိုခင်းကျင်လေးနဲ့ပေါ့နော်စီပြန်6ကလေးချက်ထားတာပါဒါလေးကတော့တို့ဆုံးပါရှင်ဒါလေးကခင်းသီးလေးကိုပြုတ်ထားတာပါအားကကြတော့အင်းရှိမှရှိတဲ့ဘောစကိုင်းလေးတွေအသီးလေးတွေအဖူးလေးတွေအရွက်ကလေးတွေကိုတော့ခုလိုက်ပါတယ်စားကန်ဒီမှတော့ခုလိုက်တာလက်ဆက်ဆက်လေးပေါ့နော်လေးကကြတော့ဒါတန်ကွန်ချာသီးလို့လည်းပြောကြတယ်တချို့ကဒီဘက်မှာကြတော့ပုံးသီးလို့လည်းပြောကြတယ်အဲ့ဒီအသီးလေးရဲ့အညွန့်လေးပါနော်စားလို့ရတယ်ပြောလို့ဒီတစ်ခါစားကြည့်လို့ဆိုဆန်းခုလာတာ3ညွန့်ပဲခုလာရပါတယ်အားလုံးပဲဒီမှာပူပူနွေးနွေးလေးနဲ့ထမင်းစားလိုက်ပါအောင်မယ်ရှင်အားလုံးပဲစားကြပါအောင်နော်စားကောင်းတယ်ဆိုတာချက်ပိုးတယ်